မင်္ဂလာပါခင်ဗျာ ARD ကပတ်စင်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့စစ်တပ်ကိုအပြတ်ချေမှုန်းမလားဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ ARD မြန်မာပိုင်း Editor ကြော်ခပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကောင်းစောမင်္ဂလာပါမင်္ဂလာပါကိုကျော်ခဟုတ်ကဲ့အခုရက်ပိုင်းမှာကျွန်တော်တို့မြင်တွေ့နေရတော့ကတော့ဒီနေပြည်တော်ကဟလာစစ်ကောင်းဆောင်တည်ထားတဲ့မာရဝီဇယရုပ်ပွားတော်မြတ်ကြီးရဲ့ရင်ပြင်မှာဒါဖျားဘူးတွေစီကားနေတာကျွန်တော်တွေ့ရတယ်ဗျဆိုတော့အဲ့ဒီဖျားဘူးတွေကဟာဒီတာမန်ပြည်သူတွေတော့မဟုတ်ဘူးဒါပေမဲ့ဒီစစ်ကောင်စီက29ရက်နေ့မှာလုပ်မဲ့ဟာဒီ89နှစ်မြောက်တက်မတော်နေ့အခမ်းအနားအတွက်rehearsal လုပ်တဲ့ကြိုတင်ပြင်ဆင်နေတဲ့စစ်ကြောင်းတွေကိုကြီးရည်လေးစစ်ကြောင်းတွေကိုဒီဖျားဘူးပို့တာပေါ့လေဆိုတော့မြင်ရတာတော့ဒီနှစ်ဒီတက်မတော်နေ့ကိုလည်းခန်းခန်းနာနာလုံးမဲ့သဘောကိုပြနေရပါဆိုတော့မြေပြင်မှာစစ်ဒီလောက်ရှုံးနေတဲ့အခြေအနေမှာဒါတာမန်မဲဆိုတဲ့သဘောကိုပြကျင်တာလားဘယ်လိုမြင်လဲတာဟုတ်ကဲ့ဒီ89နှစ်မြောက်တက်မတော်နေ့အခမ်းအနားပေါ့နော်အဲ့ဒီမှာနိုင်ငံရေးအရေးချက်3ချက်4ချက်လောက်ကျွန်တော်တို့သွားတွေ့တယ်အဲ့ဒီမှာတို့တောင်ရဲ့ရေး3ပါးကထိတ်ဆုံးပါပေါ့ပြီးတော့အဲ့ဒါဥထိပ်ပိုင်ဆင်ရအဲ့ဒါဥထိပ်ပိုင်ဆင်ရမယ်နော်အသက်ပေးကာဝယ်ရမယ်ဆိုတော့တစ်ချက်ပေါ့နံပါတ်1ကတော့အရေးကြီးတိုင်းပြည်သားဟောပြောရေးနဲ့စားရိတ်ခဖူလုံရေးလုပ်ငန်းစဉ်ဒါဘာတွေဖြစ်နေလဲဒီပြင်မှာခုနမေးသွားတယ်ဘာတွေဖြစ်နေလဲဆိုတော့လည်းပြန်တိုင်းရှင်းမယ်ဆိုရင်တော့တိုင်းပြည်အခြေအနေဘယ်ရောက်လဲဆိုတော့ကျွန်တော်မြင်နေတယ်နံပါတ်3ချက်ကတော့နောက်တစ်ချက်ကတော့တွေ့ရတော့တိုင်းပြည်မှာရှိတဲ့ပဂတိလိုအပ်ချက်အဲ့ဒါတည်ငြိမ်အေဂျင့်ရေးစီလုံးငြိမ်ညို့ရေးဖွံ့ဖြိုးတိုးတက်ရေးနဲ့ဒီမိုကရေစီရေးနဲ့ဖက်ဒရယ်ရေးတွေပေါ့နော်အခြေခံတဲ့ပြည်တော်စုကြီးပေါ်ထွန်းရေးဆိုတော့ကျွန်တော်တွေ့ရတယ်ဖြစ်ပါတယ်အဲ့ဒါကသတင်းစာမှာပါတာဖြစ်တယ်တမလို့နေ့တိုင်းမှာတော့ယူနီဖောင်းအသစ်ထုတ်ဝတ်တယ်တနက်သစ်တွေကိုထုတ်ပြတယ်ပြီးတော့တင်ကားတွေနဲ့ထုတ်ပြတယ်ဒုံးမြန်တွေထုတ်ပြတယ်လေမြန်တွေထုတ်ပြတယ်ဟယ်လီကော်ပတာတွေထုတ်ပြတယ်ပေါ့နော်ဒါတမလို့နေ့တိုင်းမှာမြန်မာစစ်တပ်ကနေလုပ်နေကြလုပ်ငန်းစဉ်တွေပဲဖြစ်ပါတယ်တကယ်မြေပြင်မှာတော့တိုက်တိုင်းရှုံးတဲ့စစ်တပ်ကြီးဖြစ်နေတာကိုကျွန်တော်တွေ့ရတယ်စစ်ကောင်းဆောင်တွေကဒီနေ့အထိပြောနေတာ standard army ဆိုတာကိုပြောတယ်။ဒီညင်ရေးပြောတယ်စီလုံးညွညွပြောတယ်ဒါတွေနဲ့ဆန့်ကျင်ဘက်ဖြစ်နေတာမြေပြင်မှာရှိတဲ့အနေအထားတွေဖြစ်တယ်ပေါ့နော်။မြန်မာစစ်တပ်ကတကယ်မှာတော့ရွာတွေကိုဝင်တယ်လူသက်တယ်မီးရှို့တယ်လက်နက်ကင်တက်အဆင့်တော့ပဲရှိတယ်ဆိုပြီးတော့ပြည်သူတွေကြားထဲမှာရောပြည်ပမှာရောမီဒီယာတွေကပါကြောပြနေတာဖြစ်တယ်ပေါ့နော်။ဒါအပြင်အရေးကြီးဆုံးကတော့ဒီအချိန်မှာမြန်မာစစ်တပ်ကလူလူထောက်ခံမှုအနည်းဆုံးရနေတဲ့မြန်မာစစ်တပ်ဖြစ်နေတယ်လို့ကျွန်တော်ပြောလို့ရပါတယ်။ဆိုတဲ့အခါကျတော့တက်မတော်နေ့ကိုသူတို့ကျင်းပမဲ့ရပ်တည်ချက်တွေကတပိုင်းတကယ်တော့မြေပြင်မှာတော့ game over ဇလန်းဆုံးနေတာကိုကျွန်တော်တို့မြင်ရတယ်လို့ပြောရမှာဖြစ်ပါတယ်။တကယ်တော့ဖြစ်စေချင်တာတကယ်တော့ပြည်သူတွေဖြစ်စေချင်တာတော့ကျွန်တော်တွေးကြည့်လို့ရတာပါလဲဆိုတော့မြန်မာစစ်တပ်ကိုဘယ်လို reform လုပ်မလဲဆိုတာအဓိကအချက်ကိုကျွန်တော်ကထင်ပါတယ်။ဟုတ်မြေပြင်ချင်းနေနဲ့အများကြီးကွဲလွဲနေတာဟုတ်ကဲ့တွေ့ရဖြစ်ပါတယ်။ဆိုတော့ဒီတက်မတော်ရဲ့အခြေအနေနဲ့ပတ်သက်တဲ့အကြောင်းအရာပဲပေါ့လေဒီလက်ရှိမြန်မာနိုင်ငံမှာဖြစ်နေတဲ့ပြည်တွင်းစစ်အခြေအနေတွေနဲ့ပတ်သက်ပြီးတော့နိုင်ငံတကာကနေကြည့်တဲ့အခါမှာအမြင်နှမျိုးဖြစ်နေတာကိုကျွန်တော်တို့တွေ့ရတယ်အဲ့မှာတချို့နိုင်ငံတွေကမြင်တာကကြတော့ဒီစစ်တပ်ကိုဒီကာလမှာအပြတ်ချေမှုန်းတိုက်ခိုက်နိုင်လိမ့်မယ်ဒီ ERO နဲ့ဒီဒေါ်လာရင်းတပ်တွေကအပြတ်ချေမှုန်းတိုက်ခိုက်နိုင်လိမ့်မယ်လို့ပြောနေတဲ့ယုံကြည်နေတဲ့သူတွေရှိတယ်လို့ဒီစစ်တပ်ကိုအပြတ်ချေမှုန်းနိုင်မှာမဟုတ်ဘူးသူတို့နဲ့ဆွေးနွေးလမ်းစဉ်သွားရမယ်ဆိုပြီးတော့ပြောနေတဲ့အုပ်ကလည်းတအုပ်ရှိတယ်ဆိုတော့ဒီအချက်မြင်နှစ်ခုပေါ်မှာကွန်ဇော်ရဲ့သဘောထားဘယ်လိုရှိလဲဘယ်လိုမြင်လဲဆိုတော့ဒါကတော့ဘန်ကောက်မှာရောနိုင်ငံတကာမှာရောမြန်မာအယူစောင့်ကြည့်တဲ့သူတွေလေ့လာနေတဲ့သူတွေအိန္ဒိချင်းအစိုးရတွေပြီးတော့မြန်မာပြည်နဲ့ပတ်သက်ရင်စိုးရိမ်မကင်းဖြစ်နေတဲ့သူတွေတော့ donor country ကရှိတဲ့အစိုးရတွေပေါ့နောက်နိုင်ငံအစိုးရတွေလည်းပါပါတယ်အဲ့ဒါတွေသုံးသက်ချက်နှစ်ခုသွားတွေ့တာပေါ့ခုနကိုကျော်ကပြောတဲ့သုံးသက်ချက်ပါပဲတကယ်မှာတော့မြေပြင်မှာတော့မြန်မာစစ်တပ်ကစစ်ရှုံးနေပြီလို့ကျွန်တော်တို့ပြောလို့ရပါတယ်လောလောဆယ်မြေပြင်မှာရှိတဲ့ရခိုင်စစ်မျက်နှာနဲ့ကချင်စစ်မျက်နှာကိုကြည့်မယ်ဆိုရင်စစ်ရှုံးနေပြီဆိုတော့ကျွန်တော်မြင်ရတယ်ပေါ့ဒါပေမဲ့နိုင်ငံတကာကအခုတည်းမေးနေတာကစစ်ရေးနဲ့ဖြည့်ရှင်းလို့ရမှာလားနိုင်အောင်တိုက်နိုင်မှာလားဆိုတဲ့မေးခွန်းကိုသူတို့မေးခဲ့တယ်ပြန်ကြည့်မယ်ဆိုအဲ့မေးခွန်းကိုမေးခဲ့တာ3နှစ်ရှိပြီလို့ကျွန်တော်ပြောလို့ရတယ်2021ကလည်းအဲ့မေးခွန်းမေးခဲ့တယ်2022မှာလည်းအဲ့မေးခွန်းထပ်မေးတယ်2023မှာလည်းဒီမေးခွန်းကိုပြန်လာမေးတယ်ဒါပေမဲ့အဲ့မေးခွန်းတွေကိုမေးနေတဲ့အချိန်မှာပဲမေးနေတဲ့သူတွေကမြေပြင်အခြေအနေကိုတော့နားလည်ဖို့လိုတာပေါ့ဒီနေ့မြေပြင်အခြေအနေမှာစစ်ကောင်စီအနေနဲ့မြေပြင်စစ်ကောင်စီအနေနဲ့
ပိုင်နက်တွေသူတို့ရဲ့နေမြေတွေဘယ်လောက်ဆုံးရှုံးခဲ့ပြီလဲဘယ်လောက်ထိန်းထားလဲတဲ့ကိစ္စတိုင်းတာကြည့်မယ်ဆိုရင်ကျွန်တော်တစ်ချက်တွေ့နေတယ်နောက်တစ်ခုကတော့2029နဲ့စခဲ့တဲ့စစ်စင်ရေးမှာစစ်ကောင်စီဘက်ကဘယ်လောက်ဆုံးရှုံးခဲ့တယ်လဲဒီဘက်ကဘယ်လောက်အသာစီးရခဲ့တယ်ဆိုတဲ့အချက်လက်တစ်ခုထပ်ကြည့်မယ်ဆိုရင်လည်းကျွန်တော်တို့စစ်ရေးရရှုံးနိုင်တဲ့လားဆိုတာအဖြေထွက်နေပြီလို့ကျွန်တော်တို့မြင်တယ်ပေါ့နော်ဒါအပြင်ရခိုင်နဲ့ကချင်ဖြစ်မျက်နှာကိုဖယ်ပြီးတော့ရှမ်းပြည်ကရင်နီနဲ့ကရင်မှာကျွန်တော်တို့ကြည့်မယ်ဆိုရင်လည်းအဲ့ဒီကမြေပြင်အနေအထားတွေကိုကြည့်မယ်ဆိုရင်လည်းမြန်မာစစ်တပ်ကရှုံးနေတာကိုကျွန်တော်တို့တွေ့ရတယ်ဘယ်သူနိုင်နေလဲဆိုတော့လည်းကျွန်တော်တို့တွေ့ရတာဖြစ်ပါတယ်အဲ့တော့အဲ့လိုခါမှာတစ်ခါထပ်ပြောတယ်နိုင်ငံတကာလေ့လာတဲ့သူတွေကတန်တမန်တွေလည်းပါတယ်မန္တလေးမကြသေးဘူးနေပြည်တော်မကြသေးဘူးရန်ကုန်မကြသေးဘူးဆိုပြီးထပ်ပြောတယ်ဆိုတော့ပြောချင်တာကအဲ့တော့ဒီဘက်ကလူတွေကလည်းပြဿနာဒီဘက်လူတွေပြန်မေးတာအဲ့ဆိုကျွန်တော်တို့ goal post တွေကိုgoal line တွေကိုကျွန်တော်တို့ light ရွှေ့နေအများနဲ့ရွှေ့နေဒီ goal သွင်းပြီးဒါပေမဲ့နောက်တစ်ခုထပ်ရွှေ့ပြီးတော့ဒီ goal ကိုသွင်းရအောင်မဆိုပြီးပြောတယ်ပေါ့နော် goal post တွေကိုသူတို့ကအများနဲ့ light ရွှေ့နေကြတဲ့အခါပြဿနာတက်တာပေါ့ဆိုတော့အဲ့လိုပြဿနာတက်တဲ့အခါကျတော့ဘာလဲဆိုတော့စစ်တပ်ကိုဗဟိုပြုပြီးစဉ်းစားတဲ့အုပ်စုအဲ့ဒါအိန္ဒိချင်းနိုင်ငံတွေပါတယ်အာဆီယံအဖွဲ့ဝင်နိုင်ငံတချို့ပါတယ်အထူးသဖြင့်တရုတ်နဲ့အိန္ဒိယပေါ့အဲ့နိုင်ငံတွေကနေပြီးတော့ဟလာဘာဖြစ်နေတာလဲဘာဖြစ်နေတဲ့ယောဂလဲဆိုတော့အခုကျွန်တော်တို့ကပြောနေတဲ့ကြားသေးကိုအသက်သွင်းတဲ့ယောဂဖြစ်နေလို့ကျွန်တော်တို့ပြောလို့ရပါတယ်ဒီအမြင်မျိုးရှိနေပေမဲ့လည်းခုနကွန်စော်ပြောသလိုပဲကျွန်တော်တို့မြန်မာနိုင်ငံတွေကလက်ရှိပကတိအခြေအနေကတော့စစ်တပ်ကအကြီးအကျယ်ဆစ်ရှုံးနေတယ်တိုင်းနယ်ပြည်နယ်တွေမှာအကြီးအကျယ်ဆစ်ရှုံးနေတယ်အခုကျွန်တော်တို့ဒီမီဒီယာစာမျက်နှာတွေမှာမြင်နေရတဲ့ဟလာမျိုးသိန်းတိုက်ပွဲတွေဆိုတဲ့အခြေအနေထက်မြေပြင်မှာပိုဆိုးတယ်။ဘာကြောင့်လဲဆိုတော့တချို့နေရာတွေကဒီတိုက်လို့ရပြီးပြီမကြင်ညာတာပဲရှိတယ်လူထုကိုထိမှဆိုလို့မကြင်ညာတာပဲရှိတယ်အဲ့လိုနေရာတွေအများကြီးပဲဒီမြန်မာနိုင်ငံရဲ့မြေပုံကနေဟိုအထိတ်ကနေအမိဖျားထိနေရာတွေအများကြီးတင်းယူထားတဲ့နေရာရှိတယ်ဒါပေမဲ့မကြင်ညာသေးတာပေါ့လေဆိုတော့ဒီလိုအခြေအနေမျိုးမှာခုနလိုမျိုးနိုင်ငံတွေကဘာကြောင့်အပြက်မချေမုန်းနိုင်ဘူးလဲဆိုတော့သူတို့တောင်နားထောင်ကြည့်ရင်သူတို့ချေမုန်းလိုက်မှစိုးရိမ်နေတဲ့ပုံစံမျိုးတောင်ဖြစ်နေတယ်လို့ခံစားမိတယ်ဆိုတော့ဘာကြောင့်ဒီလိုစိုးရိမ်နေတာလဲပေါ့ကျွန်တော်မြန်နှစ်ပိုင်းရှိတယ်ထင်တယ်နံပါတ်1ကျွန်တော်ပြောချင်တာစစ်ကောင်စီနဲ့စစ်တပ်ကိုခွဲကြည့်ကြအောင်စစ်ကောင်စီဒီနေ့ပျော်ကွက်သွားမယ်ဆိုရင်စစ်ကောင်စီခေါင်းဆောင်တွေထွက်သွားမယ်ဆိုရင်ဒီနေ့ရန်ကုန်မြို့မှာရောရန်ကုန်မြန်မာနိုင်ငံမှာရှိတဲ့မြို့ကြီးတွေမှာရောရှမ်ပိန်ပလင်းတွေဖွင့်ကြမယ်ပြီးတော့လမ်းပေါ်မှာဘေးရတယ်ချောင်းစီးသွားနိုင်တာပေါ့နော်မြန်မာပြည်သူတွေကဘလောက်ဒီစစ်ကောင်စီကိုယွန်ရှာမုန်းတီးနေတယ်ဆိုတော့ကျွန်တော်တွေ့ရမှာဖြစ်တယ်နံပါတ်2ကတော့ကျွန်တော်မြင်တာကတော့စစ်တပ်ပြိုကွဲသွားမယ်ဆိုရင်တော့မြန်မာနိုင်ငံသွေးချောင်းစီးသွားမယ်ဟလာအစစ်စိတ်မှာပြိုကွဲသွားနိုင်တယ်ပြည်တွင်းစစ်နဲ့ဒုက္ခတွေရဲ့ဒဏ်တွေကိုသူတို့ကခံရမယ်ဆိုတဲ့အမြင်တွေကိုအိန္ဒိယနိုင်ငံတွေပေါ့နော်တရုတ်နိုင်ငံအိန္ဒိယနိုင်ငံတရုတ်နိုင်ငံအိန္ဒိယနိုင်ငံထိုင်းနိုင်ငံတွေကမြန်မာနိုင်ငံအစစ်စိတ်မှာပြိုကွဲသွားမယ်မင်းမဲစရိုက်တွေပုံများလာမယ်ပြည်တွင်းစစ်နဲ့ဒုက္ခတွေရဲ့ဒဏ်ကိုသူတို့ခါးစီခံရမယ်ဆိုတဲ့အမြင်ပေါ့ဒါကြောင့်ဒါတွေကိုပြန်ပြီးထိမ့်မှာတော့ဆုံးဖြတ်ကြရင်စစ်တပ်ကပဲပြန်ပြီးထိမ့်နိုင်ရမယ်စစ်တပ်နဲ့ပဲညှိရမယ်ဆိုတဲ့ကိစ္စမျိုးကိုသူတို့ပြောလာတာပေါ့တဘောကပြောချင်တာကတော့ကျွန်တော်တို့ကနောက်ဆုံးပိတ်ကြတော့ဟစ်တလာနဲ့ပဲစကားပြောရမယ်ဆိုတော့မျိုးဖြစ်နေတာပေါ့နော်အဲ့တော့ဒီဘက်ကကျွန်တော်တို့အေးရှားသူတွေကနေပြီးတော့ဥရောပနိုင်ငံတွေကိုတွားပြီးတော့ခင်ဗျားတို့စစ်ပွဲကိုရက်ပြီးတော့ခင်ဗျားတို့ဟစ်တလာနဲ့စကားပြောရမှာချက်ရောက်ပြီလို့ကပြောရင်သူတို့ဘယ်လိုခံစားရမလဲအဲ့ဒါမျိုးပေါ့နော်ဆိုတော့အဲ့ဒါကအခုကြာပြဿနာအခုအဲ့ပြဿနာတက်နေတယ်လို့ကျွန်တော်ကတော့ထင်တယ်အဲ့ဆုံးရင်ချက်ကိုအဓိကကီးရတော့ဘာလဲဆိုတော့အဲ့ဆုံးရင်ချက်ကိုခြေဖြတ်မှာတော့လက်နက်ကင်တိုက်နေတဲ့ဗမာတော်လိုင်းအုပ်စုနဲ့ EAO အုပ်စုတွေဖြစ်တယ်လို့ကျွန်တော်တို့ထင်တယ်အဲ့တော့ဒါကြောင့်ကျွန်တော်မြင်တာကတော့အခုထင်းယူထားတဲ့နေမြေတွေမှာ local governance လို့ခေါ်တဲ့ဟလာဒေသနာအုပ်ချုပ်ရေးတွေကိုထူထောင်မဲ့ကိစ္စတွေမှာတာဝန်ပိုရှိလာတယ်လို့ကျွန်တော်မြင်တယ်နောက်တရားဥပဒေစိုးမိုးရေးတည်ငြိမ်ရေးပေါ့နော်ခုနစစ်ကောင်စီပြောတဲ့တမတော်နေကြီးမှန်းချက်တွေနဲ့လည်းတချို့ဟာတွေစင်မှာပေါ့နော်အဓိကတော့ငြိမ်းချမ်းရေးနဲ့တည်ငြိမ်ရေးတွေအဲ့ဒါတွေကိုအမြန်ဆုံးအဲ့ထင်းထထားတဲ့နေမြေတွေမှာဒီစောင့်နိုင်မှုတရားဥပဒေစိုးမိုးရေးတရားဥပဒေစိုးမိုးရေးရှိနိုင်မှုအဲ့ဒါတွေကိုမြင်လာတဲ့အဲ့ဒါတွေကိုပို့ပြီးပြလာနိုင်မယ်ဆိုရင်တိုင်းတောင်လိုင်းအုပ်စုတွေအနေနဲ့တိုင်းပြည်ကိုတည်ငြိမ်ဆက်ပြီးတော့ထိန်းသွင်းနိုင်နေဆိုတဲ့အမြင်ကိုပြနိုင်တာပေါ့နော်အဲ့ဒါပို့ပြီးတော့အရေးကြီးလာတယ်အဲ့လိုလုံနိုင်ပြီဆိုရင်လည်းကျွန်တော်မြင်တာကတော့ဒီဘက်ကတောင်လိုင်းအုပ်စုတွေရဲ့အမြင်တွေကို
ပို့ပြီးတော့လက်ခံလာမယ်လို့ကျွန်တော်မြင်တယ်စစ်တပ်ပြိုသွားလဲတိုင်းပြည်ကတည်ငြိမ်စွာနဲ့ဆက်ပြီးရှိနေမယ်ဆိုတဲ့အမြင်ကိုလက်ခံတဲ့အမြင်တွေပို့ပြီးများလာပြီလို့ကျွန်တော်ကတော့ထင်တယ်ဆိုတော့ဒီစစ်တပ်ပြိုသွားလို့ရှိရင်ဒီတက်လာမဲ့ဟလာဒီတော်လိုင်းတက်တွေနဲ့ ERO အဖွဲ့တွေကဒီနိုင်ငံရဲ့တည်ငြိမ်အေးချမ်းရေးနဲ့ဟလာဒီအုပ်ချုပ်ရေးကိစ္စတွေကိုဒီမစွမ်းဆောင်နိုင်တော့ဘူးမထိန်ချုပ်နိုင်တော့ဘူးပေါ့နော်ဒီလိုမြင်တဲ့အမြင်မျိုးကပို့ပြီးတော့ကြီးနေတဲ့အတွက်ကြောင့်တချို့နိုင်ငံတွေကဒီအပြောဆိုမျိုးဒီအတန်မျိုးထွက်လာတဲ့သဘောလို့သုံးသပ်မိတာပေါ့လေကျွန်တော်မြင်တာကတော့အဲ့လိုဆိုရင်အဲ့ဒီအဖွဲ့အစည်းတွေကိုပို့ပြီးအားကောင်းအောင်ကူညီရမှာနိုင်ငံတကာနဲ့အိန္ဒိချင်းတွေရဲ့တာဝန်လို့ကျွန်တော်မြင်တယ်အဲ့ဒါအဓိကအဲ့ဒါကိုပြောရမယ်လို့ကျွန်တော်ထင်တယ်အဲ့ဒါကိုအဲ့ဒါကိုစိတ်ဝင်စားတဲ့သူတွေရှိနေတယ်ဥပမာ American အစိုးရနေပြီးတော့အခု ASEAN အထိပေါ့နော်အဲ့နိုင်ငံတွေထိုင်းနိုင်ငံအပါဝင်ပေါ့အဲ့နိုင်ငံတွေနေပြီးတော့အခု EAO ERO နဲ့တခြားတော်လှန်ရေးအုပ်စုတွေကိုသူတို့ထင်းချုပ်ထားတဲ့နယ်မြေတွေမှာခုနပြောတဲ့တင်ငယ်ရေးတို့အုပ်ချုပ်ရေးတို့စီဝိုင်းပြန်လဲလက်ပတ်ဖို့ကိစ္စတို့ပညာရေးကိစ္စတို့ဟာလားကျန်းမာရေးကိစ္စတို့ပြန်လဲလက်ပတ်နိုင်ဖို့အတွက်ကိုအဲ local governance ကိစ္စကိုအဲ့ဒီ donor နိုင်ငံတွေနဲ့အဲ့ဒီနိုင်ငံတွေကကူညီရမယ်လို့ကျွန်တော်ထင်တယ်အဲ့လိုဂိုးတိုင်းတွေရွှေ့ပြီးတော့မေးခွန်းတွေမေးနေမယ်စားဆိုတော့ကူညီပေးရမယ်လို့ကျွန်တော်ကတော့ထင်တယ်နောက်ပြီးတော့မြန်မာပြည် fragmentation လို့ခေါ်တဲ့အစိမ့်စိမ့်ပေါ်မှာဖြစ်သွားတယ်အစိမ့်ပိုင်းတွေဖြစ်နေတယ်ဆိုတော့အမြင်ကလည်းအဲ့ဒီအမြင်ကလည်းတကယ်တော့ပြန်ပြီးကျွန်တော်တို့ပြန်ပြီးဒီဘက်က perspective ကိုပြောမှာပါလဲဆိုတော့မြန်မာနိုင်ငံဟိုးအရင်ကတည်းကတိုင်းပြည်တစ်ခုအနေနဲ့ရှိကြတာမဟုတ်ဘူးဆိုတဲ့အမြင်ပဲဖြစ်တယ်ဒါဗြိတိရှဖန်တီးခဲ့တဲ့ဗြိတိရှကနေပြီးဖန်တီးခဲ့တဲ့နိုင်ငံတစ်ခုပဲကျွန်တော်တို့ဖြစ်တယ်တကယ်တော့မြန်မာနိုင်ငံဟာပြန်ကြည့်မယ်ဆိုရင်ကရင်ရှမ်းကချင်မွန်ဗမာအဲ့ဒါတွေပြန်ကြည့်မယ်မြန်မာနိုင်ငံဒီလိုပဲအရင်ကတည်းကfragmentation လို့ခေါ်တဲ့စိတ်ပိုင်းတွေပဲသူတို့ကနေခဲ့တာဖြစ်တယ်ဆိုတော့အဲ့ဒါကိုကျွန်တော်တို့သဘောပေါက်မယ်ဆိုရင်တော့ဒီနေ့ fragmentation လို့ပြောနေတဲ့မြန်မာပြည်စိတ်သိမ့်ပေါ်ဖြစ်သွားနေတယ်စိတ်ပိုင်းလည်းဖြစ်နေဆိုတာကြောက်စရာမလိုလို့ကျွန်တော်တို့မြင်တယ်ဟုတ်ကဲ့ကိုယ်ဆိုကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုကျွန်တော်ဒီခွက်တွေကိုမြန်မာပြည်လက်ဆောင်လမ်းဖို့ကျွန်တော်တို့ပြည့်တက်ကြတာဒီဗီဒီယိုမပိတ်တယ်လို့ပြောတာတော့ဒါတွေကိုအိမ်မှာတွေ့ထားမယ်ဆိုလို့ကျွန်တော်ကတော့ AR မြန်မာပိုင်း editor job ပါကျွန်တော်နဲ့ဒီဆွေးနွေးမဲ့သူကတော့ AR ရဲ့ editor job ကိုအောင်စောဖြစ်ပါတယ်ဟုတ်လားဒီ job လေး